Okay, အားလုံးပဲမင်္ဂလာပါကျွန်တော်အခုဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်ကိုင်းငင်ကန်ထဲမှာဘယ်စိတ်ပိုင်းတွေကဘယ်လိုလှုပ်နေရဆိုတာရယ်ပြီးလို့ရှိရင် post up ဖန်ကျင်လို့ခေါ်တဲ့ကျွန်တော်တို့ engine power ထုတ်လုပ်ခန်းတွေကဘယ်လိုလှုပ်နေတယ်ဆိုတာကိုပြောပြမှာဖြစ်ပါတယ်ဆိုတော့ကစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါဦး Okay let's go ကျွန်တော်တို့အခုပြထားတော့ engine တစ်လုံးဆက်နိုးထားတဲ့အချိန်တွေတစ်ခုပါသူက engine က level ပတ်နေပါတယ် force stroke cycle က level ပတ်နေတဲ့အချိန်တွေတစ်ခုပေါ့နော်ဒီမှာဆိုလို့ရှိရင်ပြထားပါတယ် force stroke cycle ဆိုပြီးတော့ပြထားရပေါ့နော်အဲကောင် force stroke cycle မှာပထမဆုံးအစတစ်ခုအနေနဲ့ကတော့ intake လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ piston ကနေပြီးတော့ပြင်ပကနေပြီးတော့လေတွေကိုကျွန်တော်တို့ combustion chamber လို့ခေါ်တဲ့မီးလောင်ခန်းတွေကိုဆွဲဆုပ်လိုက်တယ်ပေါ့နော် intake spot ကနေပြီးတော့ကျွန်တော်တို့ intake air တွေကို piston ကနေဆွဲဆုပ်လိုက်တယ်နံပါတ်1အနေနဲ့ကတော့ compression ပေါ့နော်ကျွန်တော်ဆွဲဆုပ်ထားတဲ့လေတွေကို compress ဖိကျက်ပြီးတော့ကျွန်တော်တို့အပူချိန်တစ်ခုထိရအောင်ပေါ့နော်ဆိုတော့ဆွဲဆုပ်ထားတဲ့လေတွေမှာလေထဲမှာကျွန်တော်တို့စီတွေပါလေပါမယ်ပေါ့နော်အဲ့စီရဲ့လေရဲ့ compress လုပ်ထားပြီးတော့အပူချိန်မြင့်တက်နေတဲ့အချိန်မှာပေါ်ကနေမှာ smart plug ကနေပြီးတော့မီးပေးလိုက်တဲ့အချိန်မှာလုံးဝပေါက်ကွဲသွားတယ်အဲ့ပေါက်ကွဲတဲ့အားနေမှာကျွန်တော်တို့ကား engine ရဲ့ power ဆိုပြီးထွက်လာတယ်ပေါ့နော်အဲ့အားနေမှာကျွန်တော်တို့connecting rod ကနေမှာကျွန်တော်တို့ grind shaft ကိုလဲစေရပေါ့နော်အဲ့ grind shaft လဲမှသာလေကျွန်တော်တို့ engine power ထွက်တာပါအဲ့နောက်တစ်ဆင့်ကတော့4ကတော့ exhaust stroke ပေါ့နော်ဆွမ်းနာပေါက်ကွဲသွားတဲ့မီးခိုးတွေကိုကျွန်တော်တို့exhaust mechanic 4ဘက်ကိုတွန်းထုတ်ပေးလိုက်တယ်ပေါ့နော်အဲ့ full stroke function မှာသူကပေါက်ကွဲစဉ်ရှိတယ်ဗျ1ပြီးလို့ရှိရင်2မလာဘူးပေါ့နော်1ပြီးလို့ရှိရင်3လာတယ်3ပြီးမှ4ပြီးတော့မှ2 1342ဆိုတဲ့ timing နဲ့ကျွန်တော်တို့ပောက်ကွဲပြီးတော့လှုပ်နေတယ်ပေါ့နော်အခုပြထားတာတော့ Kimshan နဲ့ Kimbu လေးတွေပါ Kimshan ဆိုတာကတော့ကျွန်တော်တို့ Kimbu လေးတွေတက်ထားတဲ့ shed ကြီးတစ်ခုလုံးခေါ်တာပါအခုပြထားတာတော့ timing ကြိုးပါကျွန်တော်တို့ Kim gear နဲ့ timing belt လို့ခေါ်တဲ့ကြိုးကြီးနဲ့ကျွန်တော်တို့ Kimshan နဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ဘားတွေအဖွင့်ပိတ်ကိုtiming လုပ်ပေးထားပါအခုပြထားတော့ grind shaft ပေါ့နော် grind shaft ကတော့ကျွန်တော်တို့ piston နဲ့ connector နဲ့ချိတ်ဆက်ထားတယ်ကျွန်တော်တို့ဆွမ်းနာ power stroke ဖြစ်တဲ့ power နဲ့တွဲပြီးတော့ engine ကို level စေတဲ့ grind shaft ပေါ့နော် RPM ကတော့ကျွန်တော်တို့1 minute အတွင်းမှာ level မှုနှုန်းဘယ်လောက်ရှိလဲဆိုတာကိုရည်ညွှန်းတာပါကျွန်တော်ပြတော့ engine block ပါဒါကတော့ cylinder head ပါကျွန်တော်တို့မြန်မာခေါ်နဲ့ဆိုလို့ရှိရင်တော့head လို့လည်းခေါ်ပါတယ်ဒါကတော့ flying wheel ပါ flying wheel မှာဒီဘေးနားမှာ delay ပါတယ်ပေါ့နော်အဲ့ delay ကဘာလို့ဖို့လဲဆိုတော့ကျွန်တော်တို့ starter motor နဲ့ set no ကလွယ်ကူအောင်အတွက်တက်ဆင်ပေးရတာဖြစ်ပါတယ်ခုချိန်နေရတော့ဒီ full stroke function လဲပတ်နေတဲ့အချိန်တွေတခုပေါ့နော်ကျွန်တော်တို့ V engine တွေမှာလည်းအတိုင်းပါပဲအခုပြထားတဲ့ engine မှာဆိုလို့ရှိရင်6လုံးတို့ပေါ့နော်အခုပြထားတဲ့ engine မှာဆိုလို့ရှိရင်8လုံးတို့ပါသူတို့ရဲ့လုံးဆောင်ပုံကလည်းအတူတူပါပဲပြောချင်တာတော့ကျွန်တော်တို့6လုံးတို့ပဲဖြစ်ဖြစ်8လုံးတို့ပဲဖြစ်ဖြစ်ဒီ cycle ဒီပုံစံတိုင်းပဲလဲပတ်နေတာပါကျွန်တော်တို့ intake air ပေါ့နော် intake air ဆိုတာကျွန်တော်တို့ပြင်ပလေတွေကိုကျွန်တော်တို့ air filter လို့ခေါ်တယ် air cleaner ဘုံပေါ့နော်အဲ့ဘုံကြီးကိုဖြတ်ပြီးတော့မှကျွန်တော်တို့ England Magni 4ဆိုတဲ့ combustion chamber ပေါက်ထဲကိုလေကိုဝင်စီတာပါအဲ့လေကိုမှကျွန်တော်တို့ဆွမ်းနာ full stroke လို့ compress တွေလုပ်ပြီးတော့ power ထုတ်တာဖြစ်ပါတယ်ခုပြမှာတော့ fuel ပါ fuel ကတော့ C ပေါ့ C အားဆိုလို့ရှိရင် C တိုင်ကြီးထဲမှာ C ပန်းနေပါလာမယ်အဲ့ C ပန်းနေမှာ C ကို pressure နဲ့တွန်းတင်ပေးလိုက်တယ်ဘယ်သူ C လဲဆိုလို့ရှိရင် fuel filter C filter C ကိုတွန်းတင်ပေးလိုက်တယ်အဲ့ C filter မှာ C တွေတန်းဆင်ပြီးတော့ fuel ejector တွေကိုတစ်လုံးချင်းစီသူ့အလိုက်ထိုက်ပေးပို့တာပဲဖြစ်ပါတယ်အဲ့ဒါမှသာလေကျွန်တော်တို့ကားတစ်စီးရဲ့ engine ကကောင်းစွာအလုပ်လုပ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ collateral system ပါ collateral ဆိုတာ AAB ပေါ့နော် AAB ဆိုတာတဲ့ engine မှာသူသတ်မှတ်ထားတဲ့အပူချိန်နှုန်းရှိရဗျအဲ့အပူချိန်ကျော်သွားလို့ရှိရင်အလယ်မှာခံတဲ့ gasket တွေပါပြတ်တက်ပါတယ်ဆိုတော့ကအဲ့အပူချိန်ကိုထိမ့်ပေးရပေါ့နော်ရေကတချို့လူတွေကတော့ AAB စနစ်လို့ခေါ်ပါတယ်တကယ်တော့မဟုတ်ပါဘူးဒီကောင်ကအပူချိန်ထိမ့်ဖို့အတွက်ပဲဟောပြတာပါလုံးဝအေးနေအောင်မဟုတ်ပါဘူးသူအပူချိန်တိုင်းရှိနေအောင်လို့ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့radiator လို့ခေါ်တဲ့ရေတိုင်ကြီးနဲ့ကျွန်တော်တို့ engine နဲ့ဆက်သွယ်ထားပုံကိုပြထားပါ engine နဲ့ရေတွေကဘယ်လိုသွားပြီးတော့ကျွန်တော် engine နဲ့ကိုရေတွေဘယ်လိုဝင်နေဆိုတာပါအဲ့အဝင်ပေါက်မှာကျွန်တော်တို့ water pump တွေရှိပါတယ် water pump နေရာမှာကျွန်တော်တို့ engine နဲ့ကို
ရေကိုဖိအားနဲ့ထည့်ပေးရပါတော့အခုပြမှာတော့ water pump ပါ water pump ကကျွန်တော်တို့ engine ရဲ့ crankshaft နဲ့ချိတ်ဆက်ထားပါတယ် engine လေပတ်သလိုအကောင်လေးကလည်းလေပတ်ပါတယ်အခုပြရတော့ thermostat ပေါ့နော် thermostat ကတော့ engine ကိုင်းထဲမှာရှိတဲ့ရေတွေအပူချိန်မြင့်တက်လာပြီဆိုကြမှာဖွင့်ပြီးတော့ကျွန်တော်တို့ရေတိုင်ကြီးထဲမှာရှိတဲ့ရေနဲ့အလဲလေလှုပ်ပေးတာပေါ့နော်လက်ထက်ကတော့ဆွမ်းနာကျွန်တော်တို့ conversion stove မှာပောက်ကွဲမှုဖြစ်အောင်လို့မီးပေးတဲ့စနစ်ပဲဖြစ်ပါတယ်ဒါကတော့ smart plug လို့ခေါ်ပါတယ်ကျွန်တော်ခေါ်နေဆိုလို့ရှင်တော့ plug လို့လည်းခေါ်ပါတယ်အဲ့ plug လေးတွေကောင်းစွာလှုပ်လို့မှာပဲကျွန်တော်တို့ engine ကလည်းဆွဲရုံကောင်းတာပေါ့နော်အဲ့ smart plug ကိုကျွန်တော်တို့ coin pad တွေနဲ့ဆက်သွယ်ထားရပါတော့အဲ့ coin pad တွေရမှာလျက်စီလာမှာကျွန်တော်တို့ smart plug ကနေပြီးတော့မီးပွင့်မှာပါအဲ့ smart plug ကိုကျွန်တော်တို့ECM engine control module ပေါ့နော်အဲ့ module ကနေမှာမီးပေးတာပါသူကမီးဘယ်လိုလုပ်တာလဲဆိုတော့သူကဘယ်ချိန်မှာဘယ် engine ကန်ကိုမီးပေးမယ်ဆိုပြီးတော့မီးတိုင်မင်ကိုအဓိကလုပ်ပေးတာပါဒါကတော့ alternator လို့ခေါ်ပါတယ် alternator ကတော့ကျွန်တော်တို့ engine လေပတ်မှုနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ကား battery ကိုအပြန်သွင်းပေးတဲ့စနစ်အတွက်ပဲအဓိကသုံးဆောင်တာပဲဖြစ်ပါတယ်ဒါကတော့ battery ပါ battery နဲ့ starter ကိုbattery နဲ့ starter ရှိကြတော့မှာပဲကားတစ်စီးကဟိုအလွယ်တကူဆက်နိုးနိုင်တာပေါ့နော်နောက်တစ်ခုကတော့ wine ပါ wine ကတော့ short စီပါကျွန်တော်တို့ short စီရတဲ့ engine အတွက်အရန်ကိုအရေးကြီးတဲ့အစိပ်ပိုင်းကပါဝင်ပါတယ်ဒီကောင်သာကောင်းကမလဲပန်းနိုင်ဘူးဆိုလို့ရှိရင်မလိုလားတဲ့ပြဿနာတွေအကြီးကြီးမားဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ crankshaft က bearing ထမ်းထားတဲ့ချမ်းတွေဒီ short စီသာမရောက်ခဲ့ဘူးဆိုလို့ရှိရင်ကြမ်းထော်ပြီးတော့ကျွန်တော်တို့ engine လေပတ်မှုမှာဟိုဂျမ်းဖြစ်သွားနိုင်တယ်ပေါ့နော်အဲဆိုလို့ရှိရင်မကောင်းပါဘူးအခုပြထားရတော့ကျွန်တော်တို့ wine gallery ပေါ့နော် wine နေသွားတဲ့ line တွေပေါ့နော်အဲ့ line တွေကအခုမြားပြထားတဲ့အတိုင်းပဲကျွန်တော် engine တစ်ခုလုံးကိုပြန့်ပြီးတော့သွားနေပါပါကျွန်တော်တို့ကားကြီးရဲ့ဆက်နိုးနေတဲ့အချိန်တွေမှာဆိုလို့ရှိရင်နောက်တစ်ခုကတော့ဒီမှာ wine pump ပေါ့နော် wine မှာလည်း pump ရှိပါတယ်ဘာလို့လဲဆိုတော့သူ line ချောင်းတွေကအပေါ်ထိမြင့်တင်ရမှာဆိုတော့ pump နဲ့သွားမှသာလင်ဖိအားထည့်မှသာလင်လေပတ်နိုင်မှာဖြစ်ပါတယ်ဆိုတော့ pump နဲ့အလုပ်လုပ်ပါတယ် pump အနေမှာကျွန်တော်တို့ wine filter လို့ခေါ်တယ်ကျွန်တော်တို့ wine filter တွေဝင်တာပါနောက်တစ်ခုကတော့ကျွန်တော်တို့ဒီ exhaust pipe ပေါ့နော် exhaust pipe ကဆိုလို့ရှိရင် engine ကန်ထဲမှာလောင်ကျွမ်းလာတဲ့မီးကူးငွေ့တွေကို engine mechanic 4ကနေမှတဆင့်ကျွန်တော်တို့ထုတ်လုပ်အပြင်ဘက်ကိုထုတ်လုပ်ပေးရပါတော့ကျွန်တော် inlet mechanic 4ကကျွန်တော်တစုတစည်းတည်းပေါင်းစည်းလိုက်တာပါအဲ့ဒီကနေမှတဆင့်ကျွန်တော်တို့ catalytic converter ကိုရောက်ရှိသွားတယ် catalytic converter ကကျွန်တော်တို့ဟိုဒီ engine ထဲကထွက်လာတဲ့ဟိုဓာတ်တွေကိုခွဲပေးရပါတော့မာဖလာကတော့ကျွန်တော်တို့အတန်တွေအပူချိန်တွေပြင်ပကိုထွက်သွားမယ်အေးကြောငွေတွေကိုထိန်းချုပ်ပြီးတော့ထွက်လာတာပါအခုကားတစ်စီးလုံးရဲ့အလုပ်လုပ်ပုံကတော့ဒီလိုပါပဲကျွန်တော်တို့ engine တစ်ခုက intake ရှိမယ် exhaust ရှိမယ်ပြီးလို့ရှိရင် fuel ရှိမယ် wine တွေရှိမယ်အများကြီးရှိရပေါ့နော်အဲ့ဒီစိတ်ပိုင်းတွေကိုအခုဗီဒီယိုမှာတင်ပြပေးထားပါဆိုတော့အခုဗီဒီယိုမှာတော့ဒီလောက်ပါပဲအခုဒီအဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ